cái lái mà biển áo là đây tụi đi lái mà áo này đây tụi đi chén này tụi đi biển mi tụi đi bị lại bảo nó rồi cho nó đi subsequent events nó ISA 560 mà akuပြောလိုက်တာနော် management ရဲ့တာဝန်တွေပြီးသွားလို့ဒုတိယအုပ်စုမှာနော်ဒုတိယအုပ်စုက audit procedure တော့ဒီဟာဒီ reporting date နဲ့ audit report sign ထိုးတဲ့ date ကြားမှာနော်အဖြစ်အပျက်တွေရှိသလားမရှိဘူးလားသိချင်တယ်ဒါဆိုနံပါတ်1ကကျွန်တော်ဒီ budget တွေ cash flow forecast တွေတောင်းပြီးစစ်ကြည့်ရမှာပေါ့အဓိကတော့စရင်ပိတ်ပြီးနောက်ပိုင်းမှာဘာတွေဖြစ်မလဲသိချင်တာလေအဲ့တော့သူဒီ budget တို့ဘာလို့ဆိုတာဒီနော် budget တို့ဘာလို့ဆိုတာဒီနော်အဲ့တော့ budget တို့ဘာလို့ဆိုတာဒီတိုးအနေနဲ့စရင်ပိတ်ပြီးနောက်ပိုင်းကာလတွေအတွက်ဆွဲတာလေနော်စရင်ပိတ်ပြီးနောက်ပိုင်းကာလတွေအတွက်ဆွဲတာအဲ့ဒီအတွက်သူဒီ budget တွေ focus တွေမှာဘယ်ကာလတွေလောက်ရောက်ရင်ရောင်းတာတွေဝယ်တာတွေအကျွေးရတာတွေအကျွေးဆုံးတာတွေဒီလိုမျိုးတွေပါလာနိုင်တယ်နောက် distortion တွေနော် distortion တွေမှာလည်းကျွန်တော်ကြည့်ရင်သိနိုင်တယ်နောက် management တွေကိုလည်းနှစ်ကုန်ပြီးနောက်ပိုင်းမှာ share တွေထုတ်ရောင်းသေးလားလုံးလုံးတွေထုတ်ရောင်းသေးလားနော်ရောင်းစားဖို့အတွက်စီစဉ်လိုက်တဲ့ asset တွေရှိနေသလား discontinue operation တွေရှိနေမလားဒါတွေမေးကြည့်ရမယ်ပြီးတော့မှ management သူတွေ representation letter တွေလည်းယူထားဖို့လိုလိမ့်မယ်ကဲပြောပါအောင်အဲ့ဒီကျွန်တော်တို့ကောင်းကောင်းမှီလားပြန်ကြားရပြီလားပြောပြပါအောင် comment မှာတစ်ချက်လားရပြီအားလုံးအဆင်ပြေပြီဆိုကျွန်တော်တတိယအုပ်စုထပ်တက်ခြင်းတယ်နော်တတိယအုပ်စုထပ်ပြီးတက်ခြင်းတယ်ပြီးပြီလားဗျပြီးပြီလားပြောပြပါအောင်ပြီးပြီလားမှီရဲ့လားပြီးပြီလားမှီရဲ့လားခေါင်းကကျွန်တော် line ကြောက်ရတာမဟုတ်ဘူးเนาะဒီဘက်ကသူတို့မြန်မာနဲ့တက်လို့ကြိုးတွေဖြုတ်လိုက်လို့ဖြစ်သွားတာ line ကပုံမှန်ကောင်းတယ်ကြားပြီเนาะโอเคဒါဆိုကျွန်တော်တို့နံပါတ်3အုပ်စုနံပါတ်3အုပ်စုကကျွန်တော်တို့ဘာလေးလာဖို့လိုမလဲဆိုရင်เนาะဒီ report ဘိုင်းပေါ့ reporting ဘိုင်းပေါ့ audit opinion နဲ့တွားချိန်မယ် audit opinion ပေးတဲ့ဘိုင်းနဲ့တွားချိန်မယ်တော့ပထမအုပ်စုက adjusting events တကယ်လို့ auditor တယောက်အနေနဲ့ပေါ့အဲ့ဒီဖြစ်ပျက်ဒီเนาะအဲ့ဒီဖြစ်ပျက်ဒီပြန်ပြင်ဖို့လိုမလို့เนาะပြန်ပြင်ဖို့လိုမလို့ကျွန်တော်တို့စစ်ကြည့်လိုက်တယ်ဒီအဖြစ်ပျက်ဒီပြန်ပြင်ဖို့လိုအပ်နေတယ်ပေါ့အဲ့လိုပြန်ပြင်ဖို့လိုအပ်နေတယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ခိုင်းမှလဲဆို management ကိုကျွန်တော်တို့ပြင်ခိုင်းမှာ management ကိုကျွန်တော် adjust လုပ်ခိုင်းမယ်เนาะအဲ့ဒါ adjusting events ဖြစ်နေရှင်ကျွန်တော်တို့ဒါเนาะ auditor တယောက်ဖြစ်တယ်ဆိုရင်ဘသူကိုပြင်ခိုင်းမှလဲဆိုရင် management ကိုเนาะ management ကိုကျွန်တော်ကပြင်ခိုင်းမှာเนาะ adjusting to the လောက်ပေးပါပေါ့အဲ့လိုပြောတဲ့အချိန်မှာတချို့သူဒီ management တွေတချို့ management တွေကเนาะပြ
ပြန်ပေးတာမျိုးရှိနိုင်တယ်လိုအပ်တဲ့အတွက်သူဒီပြန်ပြီးတော့နော်ပြင်ပေးမယ်တချို့ကသူ့အနေနဲ့ပြန်ပြီးတော့ပြင်မပေးဘူးတကယ်လို့ပြင်ပေးလိုက်တယ်ဆိုရင်စရင်ကမှန်သွားပြီမှန်သွားတဲ့အတွက်တော့ and modify opinion ပေးမှာနော်တကယ်လို့ပြင်မပေးဘူးဆိုရင်ဒါ IS တန်းရလိုအပ်လို့ကျွန်တော်တို့ကပြင်ခိုင်းတယ်ပြင်မပေးဘူးဆိုရင်တော့ကျွန်တော်တို့ဒီအဲ့ဒီပြင်မပေးတဲ့အမှားဒီ materiality ဖြစ်သလားဆိုတာကျွန်တော်တို့တွေ့ရလိမ့်မယ် IS တန်းရလိုအပ်လို့ပြင်ခိုင်းတယ်ပြင်မပေးနိုင်ဘူးလို့ပြောတဲ့အချိန်မှာ auditor ဒီ material ဖြစ်မလားကျွန်တော်တို့တွေ့မယ်အဲ့လိုတွေ့လိုက်တဲ့အချိန်မှာတကယ်လို့ပေါ့ material ဖြစ်သွားတယ်ဆိုပါစို့နော်ဒါမို့သူအနေနဲ့ material မဖြစ်တာမျိုးလည်းဖြစ်နိုင်တယ်တကယ်လို့ပြင်မပေးပေမဲ့လည်းအဲ့အမှားတီမပြောပါတော့တဲ့အမှားဖြစ်နေမယ်ဒါဆိုရင်တော့ unmodify နော် unmodify opinion သူဒီပေးမှာတကယ်လို့အဲ့ဒီပြင်မပေးတဲ့အမှားတီ material ဖြစ်နေရင်တော့ modify report တွေရောက်သွားမှာနော် modify သူဒီ report တွေရောက်သွားမှာဒါဆို modify report တွေရောက်သွားတဲ့အတွက်ဘာတွေပေးလို့ရမလဲ qualify နဲ့ပေးလို့ရနိုင်တယ်ဒါမှမဟုတ် adverse လဲသူဒီပေးလို့ရနိုင်တယ်တကယ်လို့သူက material တော့ဖြစ်တယ် not pervasive ဆိုရင်တော့ qualify ပေါ့တကယ်လို့အဲ့ဒီပြန်ပြီးပြင်မပေးတဲ့เนาะ transaction က material pervasive ရောဖြစ်နေရင်တော့ adverse ဒါကြောင့်ကျွန်တော်တို့ဘက်ကအမြဲတမ်း recommend လုပ်တာဒီအခုပြောပြရှင်းပြတဲ့ concept ကိုကောင်းကောင်းနားလည်ဖို့လိုပါတယ်နားလည်နေတဲ့အတိုင်းလဲကျွန်တော်တို့ရေးတတ်ရမယ်ဒါဆိုရင်ကျွန်တော်တို့ဒီနော် IS တန်းရလိုအပ်လို့ management ကိုပြန်ပြီးတော့ adjust လုပ်ခိုင်းတယ်အဲ့ဒီအချိန်မှာ management ဘက်ကနေ adjust လုပ်ပေးလိုက်ရင်စရင်ကမှန်သွားပြီအဲ့ဒီအတွက် unmodify ကိစ္စပြတ်သွားပြီတကယ်လို့ပြင်မပေးဘူးဆိုရင်အဲ့ဒီပြင်မပေးတဲ့ transaction ဟာ material ဖြစ်နေမလားဆိုတာစဉ်းစားမယ်တကယ်လို့အဲ့ဒါကြီးက material ဖြစ်နေတယ်နော် material ဖြစ်နေပါရဲ့နဲ့သူဒီပြင်မပေးဘူးဆိုရင်တော့နော် material ဖြစ်နေပါရဲ့နဲ့ပြင်မပေးဘူးဆိုရင်တော့သူ့အနေနဲ့ qualify နေ adverse သူဒီပေးမှရမယ်တော့သူဒီ IS အရလိုအပ်လို့ပြင်ခိုင်းတာပြင်မပေးတဲ့အတွက် qualify နေ adverse ဒီညမှာကျွန်တော်ဘာသတိပေးထင်လဲနော်အဓိကစာအုပ်မချေညက်တဲ့သူတွေကကြတော့နော် disclaimer တွေနဲ့မှားဖြေမှာကြောက်တာနော်သူတို့ဘက်ကလိုအပ်လို့ပြန်ကြည့်ခိုင်းတယ်ပြင်မပေးဘူးဒါ IS အရလိုအပ်လို့ပြင်ခိုင်းတာပြင်မပေးတဲ့အတွက်ဒီ topic ဒီ miss စိတ်မှအောက်စုပဲအဲ့အတွက် qualify နဲ့ adverse ပဲဖြစ်မှာဒါတော့မှအဲ့ပြင်မပေးတဲ့ကိစ္စဒီ material မဖြစ်ရင်ဘာပေးလို့ရလဲဆို unmodify opinion ပေးလို့ရတယ်ရမယ်နော်ကဲပြောအဲ့ဒီအထိကျွန်တော်တို့မှီပြီလားကူလို့ adjusting events မှီပြီလားစာရီပြန်မှတ်မိပြီလားရပြီလားပြောပါမှီပြီရပြီဆိုကျွန်တော်ရှေ့ဆက်တက်တော့မယ်မှီပြီလားရပြီလားပြောပြပါအောင် comment မှာမှီပြီလားရပြီလားပြောပြပါအောင် comment မှာမှီပြီလားရပြီလားရပြီနော် okay အဲ့တော့တကယ်လို့ non adjusting events ဆိုရင်ဘာလုပ်ခိုင်းမှာလဲ non adjusting events လည်းဖြစ်မယ်
बीरो अरियप शिप्यका मटेरियल बो चीजी मामा ले क्षमे दासो चनो मैनेजमेंट गो बालो खाया मले सो डिस्क्लोजर कोरिया पटू याबी सोरा धाती यारमा चनो गाउनी मा सो आईएस स्टैंड या प्यानी से या मलोजिन न एडजस्टिंग प्यानी से या मलोजिन बाले न एडजस्टिंग दाबी में अरियप शिप्यका मटेरियल बाले एडवांस Material events फिजिंग बालो खाया ले management go disclosure चना दो लो खाया ले ओके अलो लो खाने अच्छे माँ सेना चीज़ माँ तगेलो तू बगा disclosure लो पे में लो प्योरे और disclosure लो पे में सोचें ना सही है मैं ना भी IS या ना नैन जैसी लो आलो डिस्क्लोजर लो बे बालो खाइने लो बे रे मैं द्वारे अट्वे पापिया मलेसो unmodified opinion लाइव भी ना ताचनो अपशला में रेंज को टकारे लाइव भी थारा ना लो आलो डिस्क्लोजर लो खाइने तू बगा लो बे रे मैं नहीं रे अट्वे बाले unmodified चनो पिया तगेलो तू बगा डिस्क्लोजर लो मपीबू सोये ना पेरे टन याव द्वामले सो मॉडिफाइड रिपोर्ट टन याव द्वारमा मटेरियल छिटे म छिटे दां सिना थिया म लोली मटेरियल एवंस छिने लो गो बालो खाइना ले डिस्क्लोजर लो खाइना आइडवे तू दी पे औसु रे याव द्वामले मॉडिफाइड तू दी रिपोर्ट दासो अरी मॉडिफाइड रिपोर्ट सो यिन बारी पीलू यामले खाराइनो बे ठों सन या क्वालिफाइंग पीलू यामे दामा महौ अवेस्ट टू दी पीलू यामे ना दासो इन चलो दी स्वेविला सेयिंगो प्यानी को रमलोगु दामे आई छिटेगा मटेरियल एवंस छिने यिन मैनेजमेंट को ये सोशल लो खयामे तू बेगा ममंगंग डिस्ट्रिक्ट लो पेरे सो यिन अकाउंटिंग स्टैंडर्ड ने अकाउंट काई नि दे मैनेजमेंट अरिट्वे टू दी unmodified opinion पियामी तगेलो डिस्क्लोजर लो मथा यिन नो दा हा accounting standard နဲ့ तू อ่ะ မကိုက်ညီတော့တာအဲ့ဒါမျိုးဆိုရင်တော့ modifying report အုပ်စုတဲ့ရောက်သွားမယ်ဒါကြောင့် opinion ဒီ qualifying opinion ပေးတာတော့ adverse to the opinion ပေးတာတော့အဲ့ဒီလိုမျိုးတွေ तू ဒီဖြစ်သွားမယ်ကဲပြောပါဒီအထိမှီလားဗာမေးဆရာများရှိတယ်လေပြောဒီအထိမှီရလားဗာမေးဆရာရှိတယ်လေအဲ့တော့ဒီ topic ကလည်းကျွန်တော်ဘက်ကတည်တည်ချာချာကိုပြန်နားလေထားရမယ်เนาะလက်ရှိเนาะဒီ COVID-19 ကာလနဲ့ပတ်သက်လို့ audit မှာ subsequent events တွေလာပြီးတော့ impact ဖြစ်မှာเนาะဘူးလို့မထူးခြားကိစ္စတွေတချို့ကိစ္စတွေကဆွဲပြီးသားစင်းကိုတော့ပြန်ညှိစရာပြန်ပြင်စရာမလိုဘူးဒါပေမဲ့ disclosure တော့လောက်ခန်းတာမျိုးရှိမယ်လောက်ပေးလိုက်တဲ့ဆိုရင်တော့မှန်သွားတဲ့အတွက် unmodified လောက်မပေးရှင်တော့သူဒီ modified เนาะ qualifying တွေ vesting အမြဲတမ်းကျွန်တော်စိုးရိမ်တာဒီတော်တော်များသည်เนาะတည်တည်ချာမှတ်မထားတဲ့သူက exam ရောက်ရင်ဘာနဲ့ခဏခဏမှားဖြေလဲဆို qualifying နဲ့ disclaimer နဲ့ခဏခဏမှားဖြေသူတို့စိတ်ထဲမှာ disclosure လောက်မပေးရင်ဒါ information မရဘူး limitation scope ဆိုပြီးခဏခဏမှားဖြေတတ်ပါတယ်လုံးဝကျွန်တော် limitation scope မဟုတ်ပါဘူး IS တန်းရလို့အဲ့လို disclosure လောက်ခိုင်းတာလောက်မပေးတဲ့အတွက် IS တန်းနဲ့မကိုက်ညီတာ misstatement မှန်ရင် qualifying or adverse fair to ဒီပြီးလို့ရပါမယ်အဲ့တော့ theory ဒီဘာမှထပ်တိုးလာခြင်းမရှိဘူးဒါကြောင့်ပတ်ဝန်းကလေးကများလေးလာဘူးတဲ့သူတွေဟာနားလည်ပြီးသားခင်ဗျားတို့ကဘာရှင်းပါလို့မှတ်မိတဲ့အဆင့်အလွတ်ရတဲ့အဆင့်ကိုတက်ရမယ်ပြီးရင်မေကောမြင်ရင် apply လုပ်တဲ့အဆင့်ကိုတက်ရမယ်ကျွန်တော်ပြောပြီးသားရှေးချိန်ဒီမှာလည်းခဏခဏပြောတယ်ကျွန်တော်တို့မြည်သည့် level ပဲရောက်နေပါစေ3ဆင့်ဖြတ်တန်းရမယ် exam အမှုအတွက်ဆို number 1ဒီနားလည်အောင်လုပ်ရမယ် number 2ကမှတ်မိအောင်လုပ်ရမယ် number 3ဒီကျွန်တော်တို့เนาะဘာလုပ်ရမလဲเนาะ number 3အနေနဲ့ဆိုရင် apply လုပ်နိုင်ဖို့လိုပါတယ်เนาะ
Kẻ giá vì nó giá vì số cho nó bà thấp bí đó tên bí trên lẽ số number lý ấu số nó number lý ấu số adjusting events here na adjusting events here nó adjusting events nè tụi tí na adjusting events rồi cho nó đi nhà mà bà lý tí gì chẳng này đó đi cả option nó cho nó tí adjusting events tí cho nó đồ bà lô miếu khoai tà lệ ở mà nó chạy ra cho nó tí ná lệ tà lô biểu gì nó lagang events đi reporting date twin shi ne yami lagang events atwa reporting date now by evident yashiyami đó số yin ari absepia di reporting đấy mà lẽ shi ne yami tu atwa evident ni lẽ yami nó ara chana lo di reporting đấy mà tu shi ne yami Ari events atwa reporting day now time ma evident ni le yayame da so yin ari na chat long ne kai ni shin adjusting events da so yin example bel lo ha myo de ka adjusting phit twa nain de o ma chano inventory topic lo ha myo Ari inventory topic di ma pian yang sa yin ya me NRV di cost e nghe twa ta myo đó da so chano do account li ma le ko ri tin ya ma di ma ro chano account li ma lo a thei sai ma pyo bu no lo da law li be pyo me da so net kong bi naw bai ma pian yang sa me inventory ye net realizable value ha cost e nghe twa yinနေရယူရမှာလေအဲ့တော့ပုံမှန်အားဖြင့်ကျွန်တော်တို့က cost နဲ့ထည့်ထားမယ်နေကုန်ပြီးနောက်ပိုင်းမှာရောင်းစားမယ်အဲ့ဒီ NRV က cost နဲ့ငယ်သွားရင်ပြန်ပြင်ရမယ်ပြီးတော့မှ trade receivable အဲ့ဒီမှာ trade receivable customer တွေဘက်ကနေเนาะ insolvency ပေါ့เนาะကျွေးမပေးနိုင်တော့ဘူးတို့ကျွေးမဆက်နိုင်တော့ဘူးဒါမှမဟုတ်ရင်လည်းသူဒီ bankrupt เนาะလုပ်ငန်းတွေကနေဒေဝါလီခံသွားတာလေဒါဆိုရင်ကျွန်တော်တို့ဂုလိုကာလာမျိုးတွေမှာလုပ်ငန်းတွေเนาะရပ်ပြပိတ်ပြတာမျိုးတွေရှိတယ်အဲ့လိုကိစ္စမျိုးတွေเนาะအဲ့လိုကိစ္စမျိုးတွေဒီ solvency တွေ bankrupt တွေဖြစ်သွားမယ်ဒါဆိုကျွန်တော်တို့အဲ့ဒီမျိုးပိတ်သွားတဲ့ company တွေစီမှာကျွေးရစရာရှိနေရင်အဲ့ကျွေးတွေဆုံးပြီအဲ့ဒါမျိုးဖြစ်စဉ်တွေဒီလေနော်ကျွန်တော်စရင်ဆွဲတဲ့နေ့တော့ရဖို့ရှိတယ်နောက်ပိုင်းမှာကျွေးတကယ်ဆုံးသွားပြီအဲ့အတွက်စရင်ပြန်ညှိဖို့သူဒီလိုလေးမယ်နော်အဲ့တော့ inventory ရှိမယ် trade receivable တွေရှိမယ်နောက်ကျွန်တော်တို့ fraud တွေ error တွေနှစ်ကုန်ပြီနောက်ပိုင်းမှာနှစ်ကုန်ပြီတဲ့နောက်ပိုင်းမှာလုပ်ငန်းမှာ fraud တွေ error တွေဖြစ်သွားတယ်ဒါရီယာ audit report လဲစိုင်းမထိုးရသေးဘူးဆိုရင်ပြင်မယ်ဆိုရင်ဒါပြင်ဖို့အချိန်မီတယ်။ either fraud and error တွေရှိခဲ့ရင်ဒါဒီလဲပါလဲ adjusting အနေနဲ့တူဒီပြန်ပြင်ရမယ်။ပြီးတော့မှ contingent library ကနေ provision နော်ဒါဆိုစရင်ပိတ်တုံးကတော့သူတို့ဒီပေးရော်ဖို့တာဝန်ရှိနေတယ်50အောင်နောက်ပိုင်းမှာတော့ပေးရော်ဖို့တာဝန်ဒီ50တဲ့ကျော်ပါမယ်
Same by Vina by Ma. Dilo Muri so yin le adjusting events shut water day. Now the Kuwajan the fire and to the flow. Mila nane Yijidani. The Rirota to Rodi. No, the yellow. No, going concern to the no machine I know you. Mila nane Yijidani Jam going concern machine $9 day a chain move season. Swabida financial statement go break up business and Soyama. Tajalo Gisa Mudi di bere power leso adjusting events power day. Darajano Posari Nine Chide Kama chain Pamya Swan no Pame Haribo. Tajan General Lolo se Gaune Ma Piamami Sichanadi. A Gauni Maleta Aton Demari. No adjusting events Swadi. Adi Duru Sayim Paite reporting Dama. Sayim Paite Nima Adi Abshipia di Shi Siniam. Adi Abshipia Nepadalu Sayim Pait Bide now by ma. Reporting day now by ma. To Nepadalu Atauhari Tayami. Daja Chamludi. Now Emani Topelu Hamuri Paladate. That's when the Rodi Sayim Paite Nidonga cost and take about it. Neko Vina Vima Yang Saro, Coslam Yarababu, Balave Yarabari. Adilo Mudi, Kisia, Pitama. Dada Charuga, Dakare, Aiza, and Twet Chobi Yotara. We only one year and Paniliman, Neko Maro, Cosnet Tetavadi. Neko Vina Maro Arau, Yang Sare Kama, Balave Yaradi. That's Ari Anna Vida, Neva Viso Yinda, adjusting events to Yagami. Aluas the invited him at Chui Yabu, she needed. Now, why Mara I customer Diaga Chuima San I love Bulu a Chang Janari. Daso Yin saying baby now by Ma Taudhari Yalara. Adaso Yin or do the adjustima. Alua from Erari Chidari. Saying by Donga be about down in Masala Washidi. Now, why Ma do a ne? No, Ari Shedale so yin be about down in Master Jawari. Adilo Muso Jin, Tony ne, no, Daddy adjusting. Milanari Jidari Jam going concern go, no, Matina ne, no, sorry, going on machine and a kisaribo. The Loso Savida Sayo General, Pian, Pian, Capiroma, no, na adjusting events. No, non-testing events. To Nepatalo Lagan events D. Reporting date twin. No, Mashigeva. Dodo. Dodo to a reporting date now fine. Evidence. Ya Yashinandi. That's so internal. Reporting day mara Mashigebu. Reporting day now by mara a tout hardy or shitty. Dilumio so ye no na adjusting events there, Baba made it. Saying by the name of Mashigebu, now by Jama a tautayada. That's a Baluha Mudi, Shetwadamle. Nekombi now by Yautoma issue or Shayadi. Low no duty, Taudani. To already na adjusting to the events. Allo Nekombi now by Ma, hair for sea low, the Madamudi. Gulu mu COVID shani low yalaite discontinue operation. Ara muri di sayin paise paikhasin donga ari apshipya di mashigebu na bainjama lapshate so yin da di non testing events tedu yaukame.
နော်ဟုတ်ပြီဒါကကျွန်တော်တို့ရေဘူးရအဖြစ်အဲ့လိုပဲသူဒီ decrease in နော် fair value of investment အဲ့ဒီ investment တွေရဲ့ fair value သူဒီလျော့သွားတာမျိုးinvestment တွေရဲ့ fair value လျော့သွားတာမျိုးတွေဆိုရင်နော်အဲ့ဒါမျိုးတွေဒီလဲစင်းပိတ်တဲ့နေ့မှာမရှိဘူးနောက်ပိုင်းကျမှဖြစ်တာဒီလိုမျိုးတွေဆိုလဲ non adjusting မှာနော်အဲ့လိုပဲနှစ်ကုန်ရောက်ပြီးတော့မှအမြတ်ဝေစုပေးမယ်ဆိုပြီးကြီးညာတာမျိုးတွေရှိမယ်နော်တိုးအနေနဲ့ declare လုပ်တယ် dividend သူဒီ propose လုပ်တယ်နှစ်ကုန်ပြီးနောက်ပိုင်းကျမှ dividend ပေးမယ်လို့ကြီးညာတာမျိုးတွေစက်ရင်မသွင်းပါဘူးเนาะဆွဲပြီးသားစင်းကိုပြန်ညှိပေးဖို့မလိုပါဘူးအဲ့တော့ဒီကနေကျွန်တော်တို့ notes လေးတစ်ချက်ပြန်ပြီးတော့ highlight လုပ်ချင်တာ financial statement ကိုပြန်ညှိဖို့နော်ပြန်ညှိဖို့သူဒီမလိုတော့လဲ material advance များဖြစ်ခဲ့လျင် material advance များဖြစ်ခဲ့လျင် financial statement တွင် disclosure လုပ်ရမည်အဲ့တော့သတိထားပါအဲ့တော့ auditor အနေနဲ့လည်း IAS stand တော့ကျွန်တော်ကြည်မရမယ်เนาะခေါင်းကဒီ share ထုတ်ရောင်းတာတို့စရင်ပိတ်ပြီးနောက်ပိုင်းမှာလုပ်ငန်းရပ်တာတို့ hair for sale တို့ဖြစ်ရင်ဆွဲပြီးသားစရင်ကိုတော့ကျွန်တော်ဒီပြန်ပြင်ဖို့ပြန်ညှိဖို့တော့မလိုဘူးဒါပေမဲ့เนาะဒါပေမဲ့ကျွန်တော်တို့အဲ့ဒီအဖြစ်ပြက်ဒီ material advance ဖြစ်နေရင်တော့ဘာလုပ်ရမလဲ disclosure လုပ်ရမယ်โอเคဒါကျွန်တော်တို့ခေါင်းထဲမှာမဖြစ်မနေကိုသိရမှာเนาะ exam မေးခွန်းတွေမှာ तू ကြိုက်တာမေးဒီ scope ထဲမှာပဲရှိမှာကိုကျွန်တော်ပြောခဲ့တာဆို၄အုပ်စုကျွန်တော်ပြောခဲ့တယ်ပထမအုပ်စုက date auditor ရဲ့တာဝန် date နှစ်ခုရှိတယ်ဒုတိယအုပ်စုက audit procedure ရှိတယ်တတိယအုပ်စုက audit opinion ကိုလာချိတ်ဆက်တာရှိတယ်အခုဒီမှာကဒီအဖြစ်ပြက်ဒီ adjusting advance လား non adjusting advance လားဒါတွေကကျွန်တော်တို့ပုံမှန်ဒီဘက် international ဘက်တွေမှာပေါ့နော်ဒီ ACCA ဘက်တွေတခြားသော international တွေမှာဒါပဲရှိတာမေးခွန်းတွေမေးလဲဒီ idea တွေပဲရှိတာတခြားဘာမှထပ်ပြီးတော့ထူးထူးခြားခြားတွေမရှိနိုင်ဘူးเนาะအရင်ဦးဆုံးကိုယ့်ဘက်ကတော့ theory ကြည်ကြည်ညံ့ညံ့ဖြစ်နေဖို့လိုပါတယ်ကဲအဲ့ဒီထိမှီလားရပြီလားပြောကြအောင်ရပြီဆိုကျွန်တော်စာအုပ်ထဲကနေကြည်ဖို့ရှိအောင်မယ်เนาะစာအုပ်ထဲကနေကျွန်တော်မေးခွန်းတွေနည်းနည်းလေးဖြေကြည့်တော့မယ်သူကတော့ဒီဘက်ကကျွန်တော်လိုချင်တဲ့ theory တွေအကုန်လုံးရေးပြီးသွားပြီမှတ်ပြီးသွားပြီရောပါဒီအထိရပြီလားဘာမေးစရာရှိလဲရပြီအားလုံးအဆင်ပြေပြီဆိုကျွန်တော်တို့စာအုပ်ထဲကနေပုတ်စာလေးတွေနည်းနည်းဖြည့်ကြည့်မှရတော့မယ်ပြောပြပါရပြီလား comment မှာပြန်ပြောပါဦး
ရပြီလား ရပြီနော်စာမျက်နှာ48စာမျက်နှာ48မှာ question 1ကြည့်အောင်เนาะတခါတည်းကျွန်တော်တို့ train လုပ်အောင်စာမျက်နှာ43 question 1မှာquestion 1မှာကျွန်တော်တို့ destroy လုပ်ပြီးတယ်အဲ့ဒီ destroy ဆိုတဲ့စကားလုံးဒီ explain ဆိုတာနဲ့အတူတူပဲเนาะအခြေတဝင်းရှင်းပြခိုင်းတာအဲ့မှာဘယ်သူတာဝန်လဲဆိုတော့ auditor ရဲ့တာဝန်ဘာတွေအတွက်လဲဆို subsequent events year and date date to the audit report ပါလေ sign ထိုးတဲ့ date ဒါဆိုရင်သူ့အနေနဲ့ year and date ရဲ့ဒီဘက်က audit report sign ထိုးတဲ့ date ရဲ့ဆိုတော့ပါပြီးသားเนาะမနင်္ဂရီကကျွန်တော် theory မှာတွေကအသေးစိတ်ရှင်းပြီးသားနောက်ကျွန်တော်တို့ question 2ဒီမှာလဲ destroy ဆိုတဲ့အတွက်အတူတူပဲဘာပဲလဲဆို auditor ရဲ့ပါလေ responsibility subsequent events တတိထားမှာဒီ audit report ပါလေ sign ထိုးတဲ့ date ပြီးတော့ financial statement ကိုเนาะ issue လုပ်တဲ့ date အဲ့တော့ဒီနှစ်ခုလုံးဒီဘာကိုမေးတာလဲ auditor ရဲ့ responsibility ပြီးတော့မှ question 3 list လုပ်ပြီးတယ်audit procedure can be used prior to เนาะအဲ့ဒီ audit report sign မထိုးခင်မှာ identify လုပ်မှာ events may require အဲ့ဒီအဖြစ်အပျက်တွေက adjusting လားဒါမှမဟုတ် financial statement ထဲမှာ disclosure လုပ်ဖို့လိုတဲ့
advance တွေလားဆိုတာကိုသိနိုင်ဖို့အတွက်နော်အဲ့ဒီအဖြစ်ပြက်တွေနော်အဖြစ်ပြက်တွေရှိလားမရှိဘူးလားပေါ့ဒါဆိုရင်ကျွန်တော်ဒီ audit report နော် sign မထိုးခင်မှာဒီ financial statement ကိုပြန်ပြင်ဖို့လိုတဲ့အဖြစ်ပြက်တွေရှိမရှိ disclosure လုပ်ဖို့လိုတဲ့အဖြစ်ပြက်တွေရှိမရှိသိနိုင်ဖို့အတွက် audit procedure ကိုမေးတာနော်မေးခွန်းက audit procedure ဒါဆိုနားလည်ရမှာဒီ financial statement ထဲမှာ disclosure လုပ်ဖို့ financial statement ထဲမှာ adjustment လုပ်ဖို့နော်အဲ့လိုလိုအပ်ကောင်းလိုအပ်လာနိုင်နေပါလေနော် events တွေကို identify လုပ်နိုင်မယ်နော် identify လုပ်နိုင်မယ်နော်ကိစ္စတွေကိုဘယ်လိုဆက်မလဲပေါ့အဲ့ဒါလည်းကျွန်တော်ကနကတော့က audit procedure တွေပြောပြပြီးသားဆိုတော့ကျွန်တော်ထပ်ဖတ်မပေးတော့ဘူးနော်ဒါဒီကနကသင်ပေးထားတဲ့ပါလေ audit procedure ကိုဖြေလိုက်ရင်ရပြီနော် audit procedure ပြောပါအဲ့ဒီကျွန်တော်တို့ရပြီလားအဲ့ဒီပြောပါအောင်အဲ့ဒီရပြီလားဘာမှ trade through မလိုတော့ဘူးเนาะအောက်ကဟာကျွန်တော်ခေါင်း6မှာဆိုလို့ထပ်မဖတ်တော့ဘူး exam မှာမေးနိုင်တဲ့ scope ကိုကာဘာဖြစ်အောင်ကျွန်တော်တို့အကုန်သင်ထားပေးပြီးသားပြောပါရပြီလားရပြီဆိုကျွန်တော်အောက်ကိုဆင်းတော့မယ် question number 4 question number 4 question number 4ကတော့ A မှာ auditor ရဲ့ responsibility ခဏကဟာဒီပဲเนาะ year date ရဲ့ audit report sign ထိုးတဲ့ date ရဲ့ပြီးတော့မှ audit report sign ထိုးတဲ့ date ရဲ့ authorize issue လုပ်တဲ့ date ရဲ့အဲ့တော့ဒီအပိုင်းကဒါ AD ပါလေခဏကtheory တွေဖြေအောင်မယ်ဘာမှ apply လုပ်စရာမလိုဘူး okay အဲ့ဒီမှာကျွန်တော် B question ထည့်ပေးထားတယ်အဲ့ဒီ question မှာကြည့် require ကနောက်တစ်မျက်နှာကိုရောက်သွားတယ်အဓိကဒီမှာလဲကျွန်တော်ဖြေပုံဖြေနည်းကိုသတိပေးချင်တာ require မှာကြည့် for each of 3 events events to the 3ခုတစ်ခုချင်းစီအတွက် discuss လုပ်ပေးတယ်အဲ့မှာ financial statement ဒီ require ပါလေ amendment နော် require သူဒီ amendment ဘာလို့ဖို့လို့မလို့လဲပြန်ပြင်ဖို့သူဒီလို့မလို့ပြီးတော့မှ destroy audit procedure ပြော should be performed လုပ်တင်တာ in order to found တယ် conclusion on that သူဒီ amendment ဒါဆိုရင် amendment ပြန်ပြင်ဖို့လို့မလို့နော်အဲ့ဒါကို conclusion ချနိုင်မဲ့ပါလေ audit procedure ပြီးတော့မှ impact on ပါလေ audit report ဒါဆို audit report ကို impact ဖြစ်တာဆိုတာဒီဘာကိုမေးတာလဲဆိုတခါတည်းလိုက်မယ် and modifying to the report လားဒါမှမဟုတ် modifying to the report လားဒါဆို modifying report ဆိုရင်နော် qualify လားဒါမှမဟုတ်သူဒီ adverse လားနော်ဒါမှမဟုတ်ရင် disclaimer လားဒါဆို modifying report နော် modifying report ဆိုရင် qualify လား adverse လားပါလေ disclaimer လားနားလေတယ်နော်အဲ့တော့အဓိကမေးကောင်းသည်ဒါတွေပဲရှိတာအကြောင်းအရာတွေပဲပြောင်းသွားမှာအဲ့ဒီမှာကျွန်တော်ပေးချင်တဲ့ message တွေနော်ဖြေပုံဖြေနည်း message ပေးချင်တယ်နောက်ဒီပု္ပ္ပာကိုကျွန်တော်တို့နော်သင်ရတဲ့အကြောင်းရင်းဒီ idea တစ်ပုဒ်ထဲမှာစုံတာကိုပဲကျွန်တော်တို့သင်ပေးထားတာဒီ idea စုံတာကိုကျွန်တော်လေးလာထားတာမှမြည်သည့်ပု္ပ္ပာမစိုးကျွန်တော်တို့ဖြေလို့အဆင်ပြေမှာရမယ်နော်ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့နော်မေကွန်စမှာကြည်
याबी नो मेगों सामा चनो चीला भी छला भी मेगों सामा का बी कौन न बी माची अरिमा तो ने एच कौमनी सीरे अरि एच कौमनी का चेन ऑ दूधी फू हो सेला लोगे कैंडी शालो मासी रे तू ये ने कौन देगा तदेय सदेमा 2011 final audit the nearly complete बिगानी पिछने भी अरे माँ propose कर दे financial statement audit report sign थोड़ा गा सत्तों यानी revenue रे बीरे खनसश्य profit before tax बीरे नाम आ रखा रहे मैं अलीचिन लाओ अलो revenue रे बीरे दामो चनो दी profit रे बीरे दामो asset रे बीरा दी पालो फूले सो materiality टॉपो मेयों डबो को मियनाने को अटीलो म्यो तीनी यामी पीरो मा अटी मा receive चाउं लाभी customer और H company मा शीरे customer टियाव दी experience cash flow problem शीनिरा तो ये नेकों balance का 0.3 ना नेकों मा तू अजूगा 0.3 शीरे अटी मारेगा मुझे खके चौंगेरा कंपनी का just vegan aware घुमा तरी ठामी दे दी customer लोगन दी significant going concern difficulty को तो आसदे client लोगन going concern में हो गुना अड़ी को तो आसदे client ये customer लोगन दी लोगन सले यदि वो खकेरा दासो इंडस्ट्रिया चुरी मयाने ना वो एच कंपनी बलेस यों जीरे कंपनी ने ट्रेडी लौला रादी मैनेजिया निटरो चाबी आइडा रिवसी सैम टचो दलीरो प्यान यागां या नाइने नफू अबिये महौ जिना सैम टचो रो या नाइने दाजां तुरो दी ना एडजस्ट पालो मथाबुलेस रो रेसीवे ना रेसीवे बैलेंस को प्यान भी नी थारा म्यो मशीबू ओके रचना तीजना का दी adjusting advance शिमला तामा महो न adjusting advance शिमला लाओ कौन मामा चीज़ी बां दी adjusting advance ला न adjusting advance शिमला शिवी बाओ दी adjusting advance शिमला न adjusting advance शिमला प्यो भी बा दी adjusting advance चनाई मला दामो न adjusting advance चनाई मला बाप चनाई मले प्यो जी जाबाओ प्यो बाओ कौन मामा चनारो अधिका कीरी को तीसे चने छेबों छेनी टसे चने हाउ बारे दाईदी बाले adjusting advance क्या हो भी adjusting advance सारा हो बावी दे ना चनारो आलो हमले ना शीची आमा बो ना adjusting advance सारा हो भी शीची आरो में क्या रहा चलो question number 4 ये B इरा मप्शीरा वो ना अरा दूधी पशीवों पशीनी go तरी बेचना trade receive पशीवों पशीनी को बेचते बेचना ना वो चलो मम्मी आंगो नंबर दी तभी मां नंबर टेका चलो दी adjusting advance दो माहौल न adjusting advance आरा को चनो प्यो प्या पिया में क्या दासो चनो ये भी ना reporting date में
reporting date twin နော် reporting date တွင် cash flow problem ဖြစ်နေသော cash flow problem ဖြစ်နေသော customer ထံမှရရန်ရှိသော trade receiver ဘယ်လောက်လဲ 0.3 million သည် Reporting မှာ cash flow problem ဖြစ်နေတဲ့ customer ထံမှရရန်ရှိတဲ့ trade receiver 0.3 million သည် statement of financial position တွင်ရှိနေသည်နော် reporting တိုင်းမှာဒီ cash flow problem ဖြစ်နေတဲ့ customer စီကနေရဖို့ရှိတဲ့အကြွေးstatement of financial position မှာရှိနေတယ်ပြီးတော့ကျွန်တော်ရေးပြီး case အရာ case အရာ customer လုပ်ငန်းသည် going concern customer လုပ်ငန်းသည် going concern အခက်အခဲရှိနေသောကြောင့်၎င်း trade receiver 0.3 million ကိုပြန်မရနိုင်သော evidence တို့သည်ရှိနေသည်အဓိကကျွန်တော် theory မှာသိတဲ့အတိုင်းနားလည်အောင်ရေးတာ reporting date မှာဒီ point 3ကြီးက SOP မှာရှိနေတယ်ခု customer ရဲ့လုပ်ငန်းကလေနော်အဓိကပြောရင် reporting date နောက်ပိုင်းမှာပေါ့နော်ခု reporting date နောက်ပိုင်းမှာ customer လုပ်ငန်းသည် going concern အခက်အခဲရှိနေတဲ့အတွက်ဒီအကြွေး 0.3 million ဟာပြန်မရနိုင်တဲ့ evidence ရှိနေတယ် IAS 10 အရာ၎င်း transaction သည် adjusting to the advance to the ဖြစ်သည်နော် IAS 10 ရ ၎င်း transaction သည်ဘာဖြစ်လဲ adjusting advance ဖြစ်သည်ပြီးတော့မှကျွန်တော် number 2အကြောင်းရေးမယ် number 2ကဘာရေးရမလဲဆိုတော့ IAS 10 ရ adjusting advance ဖြစ်နေသောကြောင့် management ကိုပြင်ခိုင်းရမည်နော် management ကိုဘာလုပ်ခိုင်းရမလဲပြင်ခိုင်းရမယ်ဒါဆိုရင်ကျွန်တော်တို့သတိထားပါအခုမေးခွန်းမှာကပြင်ပေးမှာလားပြင်မပေးဘူးလား comment မှာပေးပါဦးဟိုမေးခွန်းကိုလည်းကြည့်အောင်မေးခွန်းကိုလည်းကြည့်အောင်နော်မေးခွန်းကိုလည်းကြည့်အောင်ပြင်ပေးမှာလားသူဘက်ကပြင်မပေးဘူးလားအဲ့ဒါလည်းကြည့်နော်မေးခွန်းမှာကြည့်လိုက်တော့နော် remain and resource ဆိုတဲ့စာသားတွားမြင်တာ remain and resource remain and resource မြင်တာထားနော်မေးခွန်းမှာတွားမြင်တာကိုယ့်အကို remain and resource ဆိုတာဒီပြင်ခိုင်းနေပါလေပြင်မပေးဘူးဒါကြောင့်ကျွန်တော်တန်းရေးပြီး case အရာ
management ဘက်မှပြင်မပေးပါ case အရာ management ဘက်မှပြင်မပေးပါပြီးတော့မှကျွန်တော်တို့ဒီ materiality ဆုံးဖြတ်မယ်နံပါတ်3က၎င်းပြင်မပေးသော transaction ဒီ materiality ဖြစ်မဖြစ်စဉ်းစားရမည်ဒါဆိုကျွန်တော်တို့ရှေးမာတွေလည်းဖြေနည်းတွေသင်ဘူးတဲ့ materiality ကောက်ပြီးတွေ့ရမယ်ဒါဆိုဒီဖြစ်စဉ်မှာမေးခွန်းနေချရဆိုရင် 0.3 အဲ့ဒါကိုကျွန်တော်တို့က revenue နဲ့စားရင် concession နဲ့စား100နဲ့မြတ်အဲ့ဒီမှာကျွန်တော်တို့ revenue နဲ့သူဒီစားဘယ်လောက်ထွက်လဲဆိုတော့ 0.4% လောက်ထွက်တယ်နောက်ထပ်တွက်ကြည့်လို့လည်းရတယ်ဒီကောင်မှာ profit before ပေးတဲ့အတွက် profit before tax က 7.5 ရှိတယ်100နဲ့ကျွန်တော်တို့စားကြည့်လို့ရတယ်အဲ့ဒီမှာဘယ်လောက်လဲဆိုတော့ 4% ဒါဆိုရင်ကျွန်တော်တို့ကိုယ်တိုင်ကဏ္ဍနေပြန်မှတ်မိဖို့လိုပြီ revenue ဆို 0.5 ကိုကျော်မှ material ဖြစ်တာ profit before tax ဆိုလဲ 5% ကိုကျော်မှ material ဖြစ်တာကိုဒီပေါက်စာမှာ material မဖြစ်ဘူးเนาะအဲ့ဒါကျွန်တော်အောက်ကနေရေးလိုက်အောင်မယ် ISA 320အရာပြင်မပေးတော့ပြင်မပေးတော့ misstatement ဒီမှားနေတာကိုပြင်မပေးတာလေဒါကြောင့်ပြင်မပေးတော့ misstatement ဒီဒါမှမဟုတ်ပြင်မပေးတော့ transaction ဒီနော် revenue is 0.5% profit before tax is 5% ထက်ကျော်ခဲ့လျင်material ဖြစ်သည် case အရာနော်ဒါဆိုရင် case အရာသတိထားပါ case အရာနော် 0.4% နဲ့ 4% ဖြစ်နေသောကြောင့်ဘာမှဖြစ်ဘူးလဲဆိုရင် material မဖြစ်ပါအဓိကတော့ဖြေပုံဖြေနည်းကိုပဲကျွန်တော်သတိပေးချင်တာစာအုပ်เนาะကျွန်တော်ရအောင်ဖြန့်ကျက်ပြီးရေးပါတယ်ဒါဆိုရင် exam တွေမှာအများစုကဘာပြဿနာရှိလဲ material ဖြစ်ပါတယ်တန်းရေးတယ်မဖြစ်ပါဘူးတန်းရေးတယ်ဘာကိုကြည့်ပြီးတော့ဖြစ်တယ်မဖြစ်ဘူးပြောတာလေကိုဒီမှာဆိုသူ့ရဲ့ bashman ရာခိုင်နှုန်းတွေက 0.5 တို့ 5% တို့အဲ့အတွက်သူတို့ဒီဒါတွေတဲ့ငယ်နေတဲ့တက်ပါလေ material မဖြစ်ဘူးတေချာပြတ်သားအောင်ကျွန်တော်ရေးပါတယ်ပြီးတော့မှကျွန်တော်နံပါတ်4ဒီ opinion ၎င်းပြင်မပေးတော့ misstatement ဒီ၎င်းပြင်မပေးတော့ misstatement ဒီ material နော် material မဖြစ်တော့ကြောင်း၎င်းပြင်မပေးတော့ misstatement ဒီ material မဖြစ်တော့ကြောင်း unmodified opinion ပေးမိပရိထားပါတော့သူအနေနဲ့ IS တန်ရလိုအပ်လို့တော့ပြင်ခိုင်းတယ်ဒါပေမဲ့ material မဖြစ်ဘူးပြင်မပေးတဲ့ကျွန်တော်တို့ဒီနော် unmodified opinion ကျွန်တော်တို့ပေးလို့ရတယ်
အဲ့တော့ကိုနာ auditor ဆိုရင်တော့ကိုဘက်ကစိတ်လုံကျင်တယ်ဆိုရင်တော့ဘာလက်တာယူထားလို့ရလဲဆို management representation letter ပေါ့ဒီပြင်မပေးတဲ့เนาะ immaterial misstatement တွေအတွက်ဒါဒီ representation letter တို့ဘာလို့ယူထားလို့ရနိုင်တယ် okay ဒါဆိုရင်ကျွန်တော်တို့ audit မှာเนาะတော်တော်များများကျွန်တော်တီးတင်းတီးတိုက်တာတွေပတ်ဝန်းမှာတင်ထားခဲ့ပြီးသားတွေဘာလို့မှကျွန်တော်မချန်ဘူးเนาะကျွန်တော်အပြေအဝကိုပြန်ပြီးတော့ highlight လုပ်ပြီးတော့ပြောပေးထားတယ်ဘာကြောင့်အဲ့လိုပြောပြီးလဲဆိုဒီ report ဘိုင်းဒီတေချာတော့မေးလို့အဲ့ဒါကျွန်တော်တို့နားလေုံနေမဟုတ်ဘူးကြာကြာနာနာလေးကျွန်တော်ဖြည့်တတ်စေခြင်းနေအဲ့ဒါကျွန်တော်တို့နောက်ပိုင်းရက်ဒီနောက်ပိုင်းအချိန်ဒီမှာကျွန်တော်တို့ပုံမှန်တင်တဲ့ကိစ္စအပြင်နည်းနည်းအပူဆောင်တွေပါကျွန်တော်တို့ပါလာလိမ့်မယ်เนาะဘာလို့ဆိုကျွန်တော်တို့ဒီ session B နဲ့ရှင်လိုက်ရင်စာလေးတော်တော်ကွာနေသေးတယ်เนาะအဲ့တော့လောလောဆယ်တော့ live လွှင့်တာကိုကျွန်တော်တို့ဒီမှာပဲရပ်ထားမယ်เนาะပြီးတော့မှကျွန်တော်3ခွဲမှာအကောင်